အပစင်ရကစားအစီအစဉ်ဖြစ်ကိုရနိုင်တင်ဆက်နေကြဘောလုံးတင်နှန်းကြောင်းရဲ့တင်ကန်းစာပို့ချချက်တွေကိုဒီသတင်းပတ်မှာမထုတ်လွှင့်နိုင်တဲ့အတွက်အဲ့ဒီအစားဆက်ရုပ်ဘောလုံးပြိုင်ပွဲအကြောင်းဆောင်မတင်ဆက်ပါမယ်။ကမ္ဘာပလာဘောလုံးပွဲတွေပြီးဆုံးသွားခဲ့ပြီးတဲ့နောက်ထူးထူးခြားခြားနောက်ထပ်ပြိုင်ပွဲတစ်ခုမှာတော့ဘောလုံးသမားတွေအစားမြန်မြန်ဆန်ဆန်စဉ်စားတုံ့ပြန်နိုင်တဲ့ robot ဆက်ရုပ်တွေနဲ့ရှင်ပြိုင်ကြမှာပါ။ကမ္ဘာပလာပွဲပြီးဘရာဇီးမှာကျင်းပမယ့် Robo Cup ဖလားပွဲမှာတော့နိုင်ငံပေါင်းစုံကအသင်းတွေပါဝင်ကြပါမယ်။ဖန်တီးသူတွေကတော့နောက်ထပ်နှစ်ပေါင်း30ကျော်လောက်ကြာတဲ့အခါဆက်ရုပ်ဘောလုံးသမားတွေကကမ္ဘာဖလားချန်ပီယံတွေနဲ့ရှင်နိုင်မှုအထိလည်းညွှန်မှန်းနေကြတာပါဒီအကြောင်း AP သတင်းဆောင်ပေါက်ကိုကိုအောင်လွင်ဦးကပြောပြပါမယ်ခင်ဗျာလူပုကဘောလုံးမွေးမှာရှင်ပြိုင်ကြမဲ့ဆက်ရုပ်တွေကတော့ပြီးတက်ထားတဲ့၅ပေအရွယ်လူပုံစံတွေအပါအဝင်အရွယ်စားနဲ့ကျွမ်းကျင်မှုပုံစံမျိုးစုံပါပါတယ်အမေရိကန်ပြည်ထောင်စု Pennsylvania တက္ကသိုလ်က Engineer ပညာရှင်ပါမော့ခ်ဒန်လီကတော့2050ပြည့်မတိုင်မီလူသားဘောလုံးသမားတွေကိုအနိုင်ကန်နိုင်အောင်ဖန်တီးနိုင်တော့မယ်လို့ဆိုပါတယ် So when we started this about 12 years ago, ဒုတိယဆနစ်နှစ်မှာစီစဉ်ကိုစခဲ့တုန်းကတော့ဆက်ရုပ်တွေက9နှစ်အရွယ်ကလေးဘောလုံးပွဲမှာကစားနိုင်မယ်လို့ထင်ခဲ့ကြပါတယ်။ဆက်ရုပ်ကဘောလုံးကိုရှာနိုင်အောင်လုပ်ရတာပါ။တကယ့်စိန်ခေါ်မှုပါ။ဒါပေမဲ့လည်းလွန်ခဲ့တဲ့ဆနစ်လောက်အတွင်းမှာတော့ဆက်ရုပ်တွေရဲ့စွမ်းရည်တွေလည်းတိုးတက်လာနေပါပြီ။ And now the focus is ခုကမှတော့အရွယ်ရောက်တဲ့ကလေးတွေဘောလုံးကစားတဲ့လူမျိုးမတူတဲ့ကစားသမားတွေကြားမှာအပေးအယူလုပ်တာမျိုးတွေနဲ့အသင်းရဲ့မဟာဗျူဟာကိုပါအာယုံစိုက်နိုင်တဲ့အဆင့်အထိရောက်လာပါပြီ။မဇင်းနိုင်ငံကမ်းခြေမျိုးဖြစ်တဲ့ဂျိုအောင်ပက်ဆိုဝါမှာကျင်းပမဲ့2014နိုင်ငံတကာဆေးရုံဘောလုံးပြိုင်ပွဲ Robo Cup ပွဲမှာတော့ Pennsylvania တက္ကသိုလ်ပြင်ကမ္ဘာတစ်လောကနိုင်ငံပေါင်း45နိုင်ငံပါဝင်ကြမှာဖြစ်ပါတယ်။ The robots have to take ဆေးရုံတွေအနေနဲ့အချက်လက်တွေကိုအာယုံခံကိရိယာတွေကနေထောက်လှမ်းပြီးဂိုးပမာရှိတယ်လေ။တစ်ဖက်အသင်းသားတွေနဲ့ဘောလုံးကပမာလဲဆိုတာမျိုးလို့ပဝန်းကျင်ကအခြေအနေကိုပုံစံထုတ်ပါတယ်။လူတွေကိုမိလိုက်နိုင်အောင်ဖန်တီးဖို့လိုအပ်ချက်တွေရှိနေစေဖြစ်ပေမဲ့တကယ့်ပွဲရည်နဲ့တူတာတစ်ခုကတော့ဘောလုံးသမားတွေလိုပဲစစ်ရုပ်တွေလည်းအနာတရဖြစ်တတ်တာပါ။ Pennsylvania တက္ကသိုလ်ကနောက်ဆုံးဖန်တီးထားပြီးတော်လို့တူကောက်အမည်ပေးထားတဲ့စစ်ရုပ်ဟာဆိုရင်လည်းပြီးခဲ့တဲ့လတည်းမှာပဲတင်မားကိုအစားထုတ်ခဲ့ရပါသေးတယ်။အခါတည်းမှာစစ်ရုပ်တွေကိုလမ်းလျှောက်နိုင်အောင်ဖန်တီးရတာတော့မလွဲလာဘူးလို့လည်း Pennsylvania တက္ကသိုလ်ကသူတင်သနာဖော်ဝင်ကြောင်းသားတစ်ယောက်ဖြစ်တဲ့ Larry Vetter ခတ္တာသူကပြောပါတယ်The challenge and just လမ်းလျှောက်နိုင်အောင်ကြိုးစားရတဲ့စင်ကုန်မှုကတော့သူတေသနာအတွက်အင်တန်ကောင်းတဲ့နည်းလမ်းတစ်ခုပါသူတေသီတွေကတော့ဆက်ရုပ်တွေမြန်မြန်ဆန်ဆန်စဉ်စားဆုံးဖြတ်ပြီးတယောက်နဲ့တယောက်ပေးယူလုံနိုင်မှုကြိုးစားဖန်တီးနေကြတာပါသူတေသနာဖန်တီးမှုတွေနဲ့အနာဂတ်မှာဆက်ရုပ်တွေကအရေးပေါ်ကယ်ဆယ်ရေးလုပ်ငန်းမျိုးလိုနေရာမျိုးတွေမှာလက်တွေ့အသုံးချနိုင်တဲ့အထိဖြစ်လာဖို့လဲပမောက္ခဒန်လီတို့လိုပညာရှင်တွေကမျှော်လင့်နေကြပါတယ်In terms of the state of computers and robotics, ငွေရနှစ်30လောက်ကကွန်ပျူတာတွေနဲ့စရုပ်တွေရဲ့အခြေအနေကိုကြည့်မယ်ဆိုရင်တိုးတက်လာတာတွေ့ရပါတယ်။နောက်ထပ်နှစ်30လောက်ရောက်ရင်လည်းအသိပညာနဲ့အစွမ်းအစတွေဟာနောက်ထပ်အစာပေါင်းများစွာမြန်မြန်ဆန်ဆန်တိုးလာတာကိုတွေ့ကောင်းတွေ့လာရမှာပါ။နိုင်ငံပေါင်းစုံပါဝင်မဲ့ Robo Cup ပွဲစဉ်တွေမှာတော့ဘောလုံးပွဲအပြင်ရေးပေါ်ရှာဖွေကယ်ဆယ်ရေးပြိုင်ပွဲတွေလည်းပါဝင်ကြမှာဖြစ်ပါတယ်ခင်ဗျာ။